အားလုံးပဲမင်္ဂလာပါဒီဗီဒီယိုမှာတော့ geometry ပို့စာတစ်ပုဒ်ကိုထုတ်ပြသွားမှာဖြစ်ပါတယ်ပေချက်က ABCD ကစတူရန်ဖြစ်တယ် DEFG ကလည်းစတူရန်ဖြစ်ပါတယ်အပြာနည်းအောင်နေတဲ့ခြေထားတဲ့ area က1 unit square ရှိတယ်အဝါနဲ့ခြေထားတဲ့ area က3 unit square ရှိတယ်ပို့စာမှာရှာမှာတော့အနီအောင်နဲ့ခြေထားတဲ့ area ကိုရှာမှာပဲဖြစ်ပါတယ်ဒီပုဒ်စာကိုစတော့ပါမယ်ပထမဆုံး DEFG ရဲ့ area ကအပြာနည်းအောင်ကြီးခြေထားတဲ့ area နဲ့အဝါအောင်ခြေထားတဲ့ area ဖြစ်ပါတယ်1 + 3ဆိုတဲ့အတွက်ကြောင့်မလို့ area က4 unit square ရပါတယ် DEFG ကစတူရန်ဖြစ်တဲ့အတွက်ကြောင့်မလို့ square root of 4 ဖြစ်ပါတယ် DG က2 unit GF ကလည်း2 unit ရပါတယ် DEFG ကစတူရန်ဖြစ်တဲ့အတွက်ကြောင့်မလို့ထောင်း G က90 degree ရပါတယ်တောင်းမှန်ဖြစ်ပါတယ်အပြာနည်းအောင်နေချထားတဲ့ trigon DGH မှာဆိုရင် area က1 unit square တောင်းမှန် trigon မှာဆိုရင်တော့အခြေက DG အမြင့်က GH ပါ DG ရဲ့တန်ဖိုးကခုနကရှာထားတဲ့အတိုင်းဆိုရင်2 unit ဖြစ်ပါတယ်ဒါကြောင့် GH ရဲ့တန်ဖိုးက1 unit ဖြစ်ပါတယ်တောင်းမှန် trigon DGH မှာဆိုရင်တောင်းမှန်ခံအနာ DH နှစ်ထပ်က DG နှစ်ထပ်အပေါင်း GH နှစ်ထပ်နဲ့တူပါတယ် Pythagoras theorem အရာပါ DG က2 unit GH က1 unit ဖြစ်တဲ့ကြောင့်မလို့5ရပါတယ် DH square 5ဖြစ်တဲ့အတွက်ကြောင့်မလို့ DH ဆိုတာက √5 ရပါတယ် HF ဆိုတဲ့အနာရဲ့တန်ဖိုးကိုရှာပါမယ် HF ဆိုတာကကြတော့ GF ထဲကနေပြီးတော့ GH နှုတ်တာအတူတူပါပဲ GF က2 unit GH က1 unit ဖြစ်တဲ့အတွက်ကြောင့်မလို့နှုတ်လိုက်တဲ့အခါမှာ HF ရဲ့တန်ဖိုးက1 unit ဆိုပြီးတော့ရပါတယ် ABCD ကစတူရန်ဖြစ်တဲ့အတွက်ကြောင့်မလို့ down A က90 degree ဖြစ်ပါတယ် trigon DGH နဲ့ trigon AFH နှစ်ခုကိုကြည့်လိုက်မယ်ဆိုရင် trigon AFH ကိုတော့လိမ္မာအောင်လေးခြေထားပါတယ်ဒီ trigon နှစ်ခုမှာဆိုရင် down G နဲ့ down A က90 degree ဖြစ်ပါတယ်တောင်းမှန်လေးဖြစ်ပါတယ်ပြီးရင် down DHG ဆိုတဲ့ထောင်းနဲ့ down AHF ဆိုတဲ့ထောင်းကတူပါတယ်ညနေချင်းဆိုင်ထောင်းလေးဖြစ်လို့ပါဒါကြောင့်မလို့ထောင်းနှစ်ခုတူတဲ့အတွက်ကြောင့်မလို့အဲ့ဒီ trigon နှစ်ခုကတရံတူပါတယ် trigon DGH နဲ့ trigon FAH နှစ်ခုကတရံတူပါတယ် trigon ရဲ့ area အချိုးကလက်ဖက်နာရီရဲ့နှစ်ထပ်ကိန်းအချိုးနဲ့တူပါတယ်ဒါကြောင့်မလို့ trigon AFH ရဲ့ area နဲ့ trigon DGH ရဲ့ area အချိုးကတောင်းမှန်ကအနာရီဖြစ်တဲ့ FH square DH square ရဲ့အချိုးတွေနဲ့ညီပါတယ် trigon DGH ရဲ့တန်ဖိုးက1ဖြစ်ပါတယ် FH က1 DH က√5 ဖြစ်တဲ့အတွက်ကြောင့်မလို့တွက်လိုက်တဲ့အခါမှာဆိုရင် trigon EFH ရဲ့ area က 1.5 unit square ဆိုပြီးတော့ရပါတယ်လိုက်ဖက်အနာရီရဲ့အချိုးနဲ့တူပါတယ် AH နဲ့ GH ရဲ့အချိုးကတောင်းမှန်ကအနာရီဖြစ်တဲ့ FH နဲ့ DH အချိုးနဲ့တူပါတယ် GH ရဲ့တန်ဖိုးက1ဖြစ်ပါတယ် FH က1 DH က√5 ဖြစ်တဲ့အတွက်ကြောင့်မလို့ AH ရဲ့တန်ဖိုးက 1.5 unit ဆိုပြီးတော့ရပါတယ်စတူရန် ABCD ကိုကြည့်မယ်ဆိုရင်အနာတစ်ခုဖြစ်တဲ့ AD ရဲ့အနာက AH နဲ့ HD နဲ့ညီပါတယ် AH က 1/√5 HD က√5 ဖြစ်ပါတယ်စတူရန်တစ်ခုမှာဆိုရင် area ကိုလိုချင်တယ်ဆိုရင်အနာရဲ့နှစ်ထပ်ကိုတင်လိုက်ရင် area ကိုရပါတယ်ဒါကြောင့်မလို့ ABCD ရဲ့ area က AD နှစ်ထပ်နဲ့ညီပါတယ် AD ဆိုတာက 1/√5 + √5 the whole square ပါကိန်းနှစ်ခုပေါင်းလောက်ကို square တင်တဲ့အခါမှာဆိုရင်ရှေ့ကိန်းနှစ်ထပ်ဖြစ်တဲ့အတွက်ကြောင့်မလို့ 1/5 ရှေ့ကိန်းနောက်ကိန်းမြောက်လိုက်နှစ်ဆမှာဆိုရင်√5 အချင်းချင်းကြည့်တဲ့အတွက်ကြောင့်မလို့2ပြီးရင်နောက်ကိန်းနှစ်ထပ်က5ရပါတယ်ပေါင်းလိုက်တဲ့အခါမှာဆိုရင်7.1.5 unit square ဆိုပြီးတော့ရပါတယ်ဒါကတော့စတူရန်ကြီးရဲ့ area ပဲဖြစ်ပါတယ်ရှာကျင်တဲ့အနီအောင်ခြေထားတဲ့ area BCD EF ကစတူရန်ကြီးတွေကနေပြီးတော့လိမ္မာအောင်ခြေထားတဲ့ area ရဲ့အဝါအောင်ခြေထားတဲ့ area ကိုပြန်နှုတ်ရင်ရပါတယ်လိမ္မာအောင်ခြေထားတဲ့ area က 1/5 အဝါအောင်ခြေထားတဲ့ area က3နှုတ်လိုက်တဲ့အခါကျရင်4 unit square ဆိုပြီးတော့ရပါတယ်ဒါကတော့ဒီပုဒ်စာရဲ့အဖြေပဲဖြစ်ပါတယ်အခုလိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်